မင်းကလေးဟာသူမပိုင်ဆိုင်တဲ့နေမြေတွေကိုသူစိမ်းအမျိုးသားတယောက်ပြုတ်ချလာတာကိုမြင်ပြီးအံ့ဩသွားခဲ့တယ်။ဘိုက်စာနေတဲ့သူမကတော့ဒီလူဟာလူသားနဲ့ပူဇော်တက်ကအဖြစ်ပို့လိုက်တဲ့အစားအစာလို့ထင်နေတာ။တကယ်တော့ဒီအမျိုးသားဟာတခြားသူမဟုတ်ဘဲတိုင်းပြည်ရဲ့ဧကရာဇ်မင်းမြတ်ဖြစ်နေမှန်သူမမသိခဲ့ဘူး။ခဏအကြာမှာအဲ့ဒီအမျိုးသားမျက်လုံးပွင့်လာပြီးဒီထူးဆန်းတဲ့မင်းကလေးကိုလောက်ကျန်တက်ဖြတ်မဲ့သူလို့မှားယွင်းထင်မှတ်သွားခဲ့တယ်။မင်းကလေးကတော့လူသားတွေဟာနှစ်စင်ပူဇော်တက်ကားတွေပို့ပေးမယ်ဆိုတဲ့ကတိကိုဖောက်ဖျက်တယ်ဆိုပြီးဆွဆွဲပြောဆိုလိုက်တယ်။ပြီးတော့မျက်စိတမိတ်အတွင်မှာပဲသူမဟာငကားကြီးတကောင်အဖြစ်အတွင်ပြောင်းလိုက်တာပေါ့ဒီမြင်ကွင်းကအမျိုးသားကိုမင်းသက်သွားစီပြီးသူ့မိသားစုမျိုးဆက်အဆက်ဆက်ကိုးကွယ်လာခဲ့တဲ့ငကားနတ်ဖျားဆိုတာတကယ်ရှိမှန်သူသဘောပေါက်သွားခဲ့တယ်သူကသူမကိုအရသာရှိတဲ့အစားအစာမျိုးစုံကျွေးနိုင်ကြောင်းချက်ချင်းပြောလိုက်တော့တယ်အဲ့ဒီအခါမှာမင်းကလေးကလူအတွင်ပြန်ပြောင်းပြီးကျေးဇူးတွန့်ပြန်တဲ့အနေနဲ့သူမရဲ့ရေချိုးရီကိုတုံးကသူ့ရဲ့ဒဏ်ရာတွေကိုကုသပေးလိုက်တယ်အဲ့ဒီအချိန်မှာပဲဧကရာဇ်ကိုလိုက်ရှာနေတဲ့ကိုရန်တော်တွေရောက်လာကြတယ်အမျိုးသားကသူ့ကိုတတ်ဖို့ကြိုးစားတဲ့လုံကျန်တက်ဖြတ်သူတွေကိုဖော်ထုတ်နိုင်ဖို့အတွက်ဒီမိန်းကလေးကိုကိုလွတ်တော်အစ်စ်အဖြစ်နန်းတော်ကိုခေါ်သွားဖို့ဆုံးဖြတ်လိုက်တယ်။နန်းတော်ရောက်လို့ဧကရာဇ်ပလင်စင်ပေးထားတဲ့ဟင်းလျာတွေကိုမြည်ဆိုင်ကြည့်တဲ့အခါမှာတော့ဒါဟာသူမတတ်မှာစားဖူးသမျှအကောင်းဆုံးအစားအစာတွေဖြစ်နေခဲ့တယ်။လူသားတွေဟာအရင်ကဒီလိုမျိုးကောင်းမွန်တဲ့ဖူဇော်တက်ကာတွေမပို့ခဲ့ဘူးဆိုပြီးသူမကဝမ်းနဲ့ပလက်ငိုပါတော့တယ်။သူမရဲ့ငိုတန်းကြောင့်မိုးချိုးတွေပြစ်ပြီးမိုးတွေရွာချလာတာကြောင့်လူတိုင်းအံ့ဩတင်ကုန်ကြတယ်။သူမကိုငငိုအောင်တားဖို့အတွက်ဧကရာဇ်ကနေ့တိုင်းအရသာရှိတဲ့အစားအစာတွေကျွေးပါမယ်လို့ဂတိပေးလိုက်တော့မှမိန်းကလေးကဝမ်းသာအားရနဲ့သူ့ကိုပြေးဖတ်လိုက်တော့တယ်။အဲ့ဒီအချိန်မှာပဲကိုရန်တော်တယောက်ဝင်လာပြီးဧကရာဇ်ကို6ထဲတွန်းချခဲ့တဲ့တန်တရားရှိသူတွေကိုမိထားပြီးလို့အစီရင်ခံတယ်။ဧကရာဇ်ကဒီလူတွေထဲမှာဘသူကတရခံလဲဆိုတာခွဲခြားပေးနိုင်မလားလို့သူမကိုမေးခဲ့တယ်။မိန်းကလေးကရေစလုံးထဲကရေကိုလက်နဲ့တို့ထိလိုက်ပြီးသူတို့အားလုံးကိုတောက်ခိုင်းလိုက်တယ်။ပြီးတော့ဘသူကတရခံလဲလို့မေးတဲ့အခါအားလုံးကညင်းကြတာပေါ့။ဒါပေမဲ့နောက်တစ်စက္ကန့်အတွင်းမှာပဲသူတို့အားလုံးဘိုက်တွေပြင်းထန်စွာနာကျင်လာကြတယ်။အဲ့ဒီမှာတင်သူမအပြေးရသွားပြီ။သူတို့အားလုံးဟာပူးပေါင်းကြံစည်သူတွေပဲဖြစ်တယ်။ဒီမြင်ကွင်းကလူတိုင်းကိုအံ့ဩမှင်သက်သွားစေခဲ့တယ်။ဒါပေမဲ့ဧကရာဇ်ကနောက်ွယ်ကကျိုးကွိုင်သူကိုမစစ်မေးရသေးခင်မှာပဲတရားခံတွေအားလုံးကကိုတက်တည်သွားကြတယ်။ဒီကိစ္စတွေပြီးတဲ့နောက်မင်းကလေးဟာတော်တော်လေးပင်ပန်းသွားခဲ့တယ်။သူမဟာအပေါ်ဝတ်ရုံကိုချွတ်လိုက်ပြီးဧကရာဇ်ရဲ့ကတင်ပေါ်မှာဓာတ်ရိုက်လဲအိတ်လိုက်တော့တာပဲ။ပထမဆုံးတွေ့တဲ့နေ့မှာပဲကတင်တစ်ခုတည်းအတူတူအိတ်ဖို့ဆိုတာမသင့်တော်ဘူးလို့တွေးမိတဲ့ဧကရာဇ်မှာမျက်နှာလွှဲလိုက်ရပြီးစိတ်လှုပ်ရှားနေခဲ့တယ်။ဒါပေမဲ့မင်းကလေးကတော့သူမကိုမနှောက်ယှက်ဖဲထွက်သွားဖို့ပဲပြောနေတော့တယ်။ဧကရာဇ်ကသူမကိုကတင်ပေါ်ကနေဆွဲချဖို့ကြိုးစားပေမဲ့သူမကတော့အိမ်မောကျသွားခဲ့ပါပြီ။